အားလုံးပဲမင်္ဂလာပါ Sunday Entertainment နေပြီးတော့ကြိုဆိုလိုက်ပါတယ်ဒီကနေ့ကျွန်တော်တင်ဆက်ပေးနေတဲ့အကြောင်းအလေးကတော့သီးရေးဆရာဆိုတော့တူဖြစ်တယ်ဗတ်တင်ရဲ့အကြောင်းပဲဖြစ်ပါတယ်ပါရင်က1964ခုနှစ်မှာအင်းစီမြို့နယ်ရန်ကုန်မြို့မှာမွေးဖွားခဲ့ပါတယ်။ဗတ်ရင်ဟာရန်ကုန်တိုင်းအင်းစီမြို့နယ်ဒေါနလမ်းမှာနေထိုင်ခဲ့ပါတယ်။နှစ်ချင်းခရီးရန်ဘာသာဝင်တစ်ယောက်ဖြစ်ပြီးတော့အင်းစီမြို့နယ်မင်းကြီးလမ်းမပေါ်မှာရှိတဲ့ရွာမနှစ်ချင်းတင်းတော်မှာပုံမှန်တစ်ယောက်လေးရှိပါတယ်။ရန်ကုန်တက္ကသိုလ်မှာစိတ်ပညာအထူးပြုပြီးမဟာဘွဲ့ရရှိခဲ့ပါတယ်။စာဖတ်ဝန္ဒနာပါသူတူဖြစ်ပြီးတော့အင်္ဂလိပ်ဘာသာစကားကိုကျွမ်းကျင်စွာပြောဆိုနိုင်ပါတယ်။ဗတ်ရင်ဟာနာမည်ကျော်ဆိုတော်မဖြစ်မီအချိန်ကအချင်းကြီးဆရာတယောက်ဖြစ်ရက်တည်ခဲ့ပါတယ်။ဇော်ရီပြီးဆိုခဲ့တဲ့ရိုးရိုးအေးအေးကြီးကိုပဲတချင်းနဲ့ဂျီမောင်မောင်ပြီးဆိုခဲ့တဲ့သက်ဆွဲတချင်းတွေကတော့ဗတ်ရင်ဆိုတော်မဖြစ်မီအချိန်ကရေးဆက်ခဲ့တဲ့တချင်းတွေထဲကမှထင်ရှားတဲ့တချင်းတွေပဲဖြစ်ပါတယ်။ဗတ်ရင်ရဲ့နာမည်ကြီးဆုံးတချင်းဖြစ်တဲ့သုံးမဲရဲ့အကြောင်းတချင်းမှာသူဆိုတော်မဖြစ်ခင်ချိန်ကာလကဘဝကိုသင်ဟပ်ပြတဲ့တချင်းပဲဖြစ်ပါတယ်။ဗတ်ရင်ဟာ1993ခုနှစ်မှာနေရာအမည်ရှိတဲ့တီစီရီကိုထုတ်ဝေခဲ့ပါတယ်။နေရာစီရီရဲ့မိုဘိုင်းထုတ်ဝေသူမှာဗတ်ရင်ကွယ်လွန်ပြီးတဲ့အခင်ဆုံးတငယ်ချင်းတူဦးရဲ့မိခင်ဖြစ်ပြီးတော့သူ့ကိုမြေတောင်မြောက်ပြီးခဲ့ပါတယ်။နေရာခွေရာစတင်ထွက်ရှိလာတဲ့နေရာအစပြီးတော့သူ့ရဲ့ဇာတိမျိုးဖြစ်တဲ့အင်းစီမြို့နယ်မှာရေပန်းစားဆုံးပချင်းစီဒီဖြစ်ခဲ့ပြီးတော့မကြာမီချိန်တွင်မှာမြန်မာတနိုင်ငံလိုတော်မျိုးများပါမကြမ်းပြက်နှက်နာမည်ကျော်ကြားခဲ့ပါတယ်။နေရာစီဒီတွင်ကက်ဆက်ခွေကာဘာကတ်တသိန်းကျော်နဲ့ပချင်းစာအုပ်ပေါင်း၅သိန်းကျော်ရောင်းချခဲ့ရတဲ့အတွက်မြန်မာဂီတသမိုင်းမှာရောင်းအားကောင်းဆုံးစီဒီအဖြစ်စံချိန်တင်ခဲ့ပါတယ်။မြန်မာနိုင်ငံအနှက်ပြားမြို့ကြီးတွေမှာတမကပဲကြီးလက်တော်ရလေးတွေမှာပင်ဗတ်တင်ရဲ့ပချင်းတွေကကျော်ကြားခဲ့ပါတယ်။နေရာစီရီထွက်ရှိပြီးတဲ့နောက်မှာချိတ်တော်ကြတဲ့အထိဒုတိယစီရီကိုမထုတ်ဝေဖြစ်ခဲ့ပါဘူးဒီတိုင်းပဲမြည်ရတဲ့တကြံတချင်းတပုတ်ကူတာတခြားဆိုတော်နေရာအတူတစ်ဖက်ထုတ်ဝေခဲ့ပါတယ်ဗတ်တင်ဟာနေရာဒီနေ့မမိတ်ပါဘူးနဲ့ရှစ်တိုင်းတရက်ပန်စုစုပေါင်း၄ချက်ကိုသာထုတ်ဝေဖြစ်ခဲ့ပါတယ်2001ခုနှစ်ဒီဇင်ဘာလ22ရက်နေ့အသက်38မှာကွယ်လွန်သွားခဲ့ပါတယ်